ပြပိတ္တကြီးအားလုံးမင်္ဂလာပါခင်ဗျာကြည့်ရှုနေကြတော့ပြည်တွင်းပြည်ပပိတ္တအားလုံးတောကခတ်သိင်းဆင်းရဲခြင်းဒုက္ခခတ်သိင်းမှန်သမျှကင်းစင်ပြီးနှလုံးစိတ်ဝမ်းအေးချမ်းကြပါစေယခုအခါမှာရာသီဆက်ဝန်းတို့သည်တရွေ့ရွေ့ပြောင်းရွှေ့လာခဲ့တာမေလ16ရက်မေလ22ရက်ကာလကြာကိုရောက်ရှိလာပါပြီအဲ့တော့တရက်နဲ့တရက်တလနဲ့တလတနှစ်နဲ့တနှစ်မတူပါဘူးကံနေလည်းမတူပါဘူးညာနေလည်းမတူပါဘူးဘဝစီအတွေးအခေါ်အယူဆအနေတိုင်းအစားအသောက်ဘာသူဘာမှမမြဲဘူးမတူဘူးမခိုင်ဘူးကောင်းတာကြီးဆိုးမယ်ဆိုးတာကြီးကောင်းမယ်ကောင်းနေတာကြီးဆက်ကောင်းမယ်ဆိုးနေတာကြီးဆက်ဆိုးမယ်ကောင်းတာဆိုးတာအဲ့ဒီနှစ်လမ်းကြောင်းမှာလူသားတွေဟာဖြတ်တန်းသွားလာတယ်ဂျူရီနတ်ခတ်ဒီအချိန်ဒီကာလတွေရာသီဆက်ဝန်းတို့တွေလည်းဒီလိုပဲပြောင်းအခုဆိုရင်မိုးကာလစတင်တော့အဲဒီမိုးကာလစတင်တော့မဲ့အချိန်နှခဂျူတွေကတနည်းနဲ့တနည်းမတူပဲပြင်းထန်လာတယ်။အဲပိဋကကြီးတိလိုက်မှာမကြငန်းဘဟုတုတ္တဖြစ်နေမုံတိုင်းနေတိုက်နေပါလေနေထဲမှာမှုန်တိုင်းတိုက်တော့အဲဒီနေထဲမှာမှုန်တိုင်းကဆင်ထွက်လာတဲ့အပူတွေကဘာကိုရိုက်ခတ်ပါမယ်သိပ္ပံပညာနခတ်ဗေဒပညာရှင်တွေပြောကျွန်တော်လည်းကြူပြောခဲ့ပါတယ်ဟုတ်ပြီးခဲ့တဲ့ဇန်နဝါရီလဒီဇင်ဘာလလောက်တည်းကဒီနှစ်ကတနှစ်နဲ့မှမတူတဲ့နှစ်တရာမှမကြုံဘူးတဲ့တဘာဝဘေးတွေစီးပွားရေးလူမှုရေးတော်တော်လေးပြင်းပြင်းထန်ထန်ဖြစ်မယ်အခုဒီရာသီဘွားတွေကံတရားပြောရင်ဒါလေးသတိပေးတာမေလ16နဲ့မေလ22ကြာသဘာဝပြီးမှုန်တိုင်းလေပြင်းမိုးချူမိုးကြီးရေကြီးလန်တရာပြက်တာလေမြန်မာနိုင်ငံမှာတော်တော်များများကြုံရလိမ့်မယ်ဒါကိုကြိုတင်ပြီးရှောင်ကြပါသတိထားကြပါဒါလေးပြောချင်ပါတယ်အောက်တိုဘာ24မှနိုဝင်ဘာ22ကြာမွေးဖွားတာဖြစ်ပါတယ်ပြိဿရာသီဘွားကြီးကအကောင်အဆိုးတွန်တွဲနေတဲ့ဆုံးရှုံးထားတဲ့ငွေကြေးတွေပြန်လည်ရရှိမယ်လုပ်ငန်းခွင်အတွင်းမှာငွေကုန်ချေးကျများနေမယ်ရာဓုတိုးမယ်သို့တော့နယ်ဝေးသွားရလိမ့်မယ်ရွှေငွေလက်ဝိရဏတွေဝင်ဖို့ရှိတယ်တာသမီဝင်ဖို့ရှိတယ်စီကတ်နဲ့ပတ်သက်ပြီးဓာငွေဆောင်ရတာတွေမော်တော်ယာဉ်ထိကိုက်တာတွေရှိတယ်ဂယုဆိုင်ပါကျမကြီးမိကြီးဖာကြီးဥကောင်းပိုင်းတွေဂယုဆိုင်ပြီပါအိမ်နေရာဆိုင်ဆိုင်ဖို့မိမိရဲ့ဌာနဆိုင်ရာအလွှဲအပြောင်းအခွဲအခွာအတစ်အဟောင်းချိန်နေတဲ့အတွက်သတိဝရိယနဲ့လောက်ကင်ပါကံကောင်းမှုအားများပါတယ်ကံဆိုးတာနည်းပါတယ်ပို့ပြီးတော့ကံကောင်းခြင်းနဲ့ဆိုရင်တော့ဒီကာလမှာရှားရောင်ပလဲရောင်မဟောဂနီရောင်အဖြူရောင်ကြည်ပြာရောင်နဲ့အစိမ့်နှုရောင်တွေဝတ်ပါအကြက်သေးတွေအလုံးလွတ်ပြီးတော့ငွေတွေများများဝင်ပြီးကံကောင်းမှုငားကောင်းခင်းပေါ့ချက်ပြုတ်ပြီးတော့သူချင်းရဲ့အခြေခံလူသားသားမိသားစုလှုပ်ပေးပါများများလှူရင်များများကောင်းပါလေကလားပဲဟင်းတီးစုံဟင်းများလဲလှုပ်ပေးပါခုနှစ်ရက်ဇက်တိုက်လှူနိုင်ရင်တော့ကြီးကြီးကျယ်ကျယ်ကောင်းသားပါလိမ့်မယ်သုံးခွန်လေးပတ်လဲထီထိုးပေးပါဒီကာလမှာတမန်တမုတ်တော်တမန်တမုတ်တော်တမန်တမုတ်တော်ပရိစ္ဆေပါနေတိုင်းစိတ်ပါပြိဿရာဒီဘဝမိသားစုအားလုံးလူရဆန္ဒပြည့်စုံကြပါစေ။ဘေးရန်ကင်းကြပါစေ။